အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးခြင်းနဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ဒီ 3D shiny animation လေးပေါ့နော်ဒီကားလေးအခုဆိုလို့ရှိရင်တော်တော်လေးဟစ်ဖြစ်နေတဲ့ကားလေးပေါ့နော် Isoland ဆိုတဲ့ကားလေးနဲ့မိတ်ဆက်ပေးခြင်းတာဖြစ်ပါတယ် If you love me I got a word for the both of us Put you in the driver's seat 武器对方还有数名巅峰级别的封号斗罗如果能够除掉两个供奉之一的话一定能震慑住武魂帝国的士兵令其不敢再阻挠武方大军撤退ကျွန်တော်တို့ဒီဆိုလန်ဆိုတဲ့စကားလေးနဲ့ကျွန်တော်တို့စပြီးတော့ဖိတ်ဆက်ပေးမှာဒီဆိုလန်ဆိုတဲ့ကားလေးကဒီညီမလို့ကျွန်တော်တို့ဒီတရုတ်တိုင်းကကြိုက်တဲ့လူတွေအတွက်ကတော့တော်တော်စင်ပြေမယ်ဗျ။ဘာလို့လဲဆိုတော့သူကဝိညာဉ်တို့ကြီးဆိုးတဲ့မျိုးပေါ့နော်။စကားနာမည်ကညီမလို့ဆိုလို့ရှိရင်အဲ့ကားလေးကသူတော်တော်လေးကိုစိတ်ဝင်စားဖို့တောင်းအောင်ကြိုက်ထားတာပေါ့နော်။လူငယ်လေးကြိုက်မယ်လို့ပြောလဲပါတယ်။အဲဒီကားလေးကျွန်တော်နည်းနည်းစကြည့်အောင်။အာကျွန်တော်အခုပြပြပေးမယ့်အကြောင်းအရာလေးကတော့မင်းသားလေးပေါ့နော်။မင်းသားအကြောင်းပေါ့။မင်းသားနာမည်ကတော့ထန်ဆန်း။သူငယ်ငယ်ငယ်လေးတည်းကသူတို့ကငယ်လေးမှဒီတိုင်းဝိညာဉ်တွေထုတ်ပေါ်တဲ့အချိန်မှာသူ့မှာတိုင်ဝင်ညနှစ်ခုရှိနေတာပေါ့နော်သူ့ပထမတစ်ခုကိုကြတော့သူတို့အတုံးမကျတဲ့အမျိုးဆိုပြီးတော့သူ့ကိုပြန်လွတ်လိုက်တယ်ပေါ့နော်အဲအဲ့ဒီမှာမှအိမ်ပြန်ရောက်တဲ့အခါမှာသူ့အဖေကအဲတိုင်ဝင်ညနှစ်မျိုးလုံးတွေ့သွားပြီးတော့မှဘာဖြစ်ဖြစ်မလဲပြီးသွားလို့ရှိရင်ကျွန်တော်တို့ဒီတောရွာလေးကနေပြီးတော့မြို့မှာចောင်းသွားတက်မယ်ပေါ့နော်ចောင်းသွားတက်ပြီးတော့ရှင်တွေ့အမှတွေ့ရတဲ့ကောင်မလေးနဲ့ရောဘယ်လိုတွေပတ်သက်သွားမလဲပြီးတော့အဲကောင်မလေးနဲ့ရောငယ်ရှိတိဖြစ်သွားမလားဆိုတော့ကျွန်တော်တို့စောင့်ကြည့်ရမှာကားလေးဖြစ်ပါတယ်我还能独活吗？我不要你死，我要你活着。我不在了，你要好好保重自己。哎，比完了先咯，就将要多嘞，不喏，将要多嘞，看嘛，就那罗的龙眼闪闪的，不罗叫俺们嘞，就是穿那本身的面对啊，没，哎哩嘛，将要了先咯，的单卡的呀，单，就那罗南京那里看啊，没，哎哩嘛，都搞个比的高马里啊，不罗不独嘞不，哎高马里啊没啥马里呢，哎，都那不罗有那把啥多啊们嘞，说啥罗，说来上几啊嘛，对吧嘞？အဲ့တော့ကျွန်တော်ဒီကားလေးอ่ะဆိုရင်တော့ပြင်မင်းသားကသူ့ရဲ့ဘဝမှာဘယ်လိုခက်ခက်ခဲခဲရှင်သန်ရမလဲငငယ်လေးတွေချစ်ခဲ့တဲ့ကောင်းမလေးနဲ့ရောသူတို့နောက်ဆုံးမှာပေါင်းဖက်နိုင်မလားပြီးတော့ villain တွေကလည်းဘယ်လိုမျိုးအကြောင်းအရာတွေကြောင့် villain တွေဖြစ်ပေါ်လာတာလဲဆိုတဲ့ကားလေးကိုစိတ်ဝင်စားပြီးတော့စောင့်ကြည့်ရမှာကားလေးပေါ့เนาะတော်တော်လေးကြည့်လို့ကောင်းပါတယ်ပရိသတ်တို့ကြည့်ဖို့အတွက်ကျွန်တော်တိုက်တွန်းနေပါတယ်ခင်ဗျာ If you love me I got a word for the both of us Put you in the driver's seat